โอเคป่ะนัดต่อคู่ก็แล้วจังว่าอะคือตลอดยาวมากก้าวเลยพี่ซีนี่ก็ได้ยาวจริงๆมาเล็ดเสร็จดิพี่เผยตอกป่ะเอาป่ะโอเคป่ะทีมาส่วนอีมาจุดๆจะไปคายหลุမျိုးอติไว้เจ็บลงอย่าไม่พอเว้ยเนี่ย3မျိုး3မျိုးลงอย่าไปอะแล้วก็อีมาอตาเจ็บมะล่ะพี่ยอปะซนจังเงยอติหมกนี่เว้ยอยู่เจ็บมะล่ะป่ะเนาะอติไปเล็ดเสร็จเผยตอกมะล่ะหลุမျိုး3မျိုး3မျိုးลงอย่ามาဖြစ်ပါတယ်โอเคป่ะทีมาดีอ่ะส่วนอีอติเผยมั้ยส่วนอติเผยซันอตาเจ็บมั้ยส่วนอตาเจ็บเสร็จป่ะเนาะမျိုးส่งตะคู่ชิ้นสีไล่เว้ยเนี่ยไม่รู้ป่ะดิปิสิตะคู่เว้ยเนี่ย3မျိုးลงอย่าရှိมาป่ะโอเคป่ะอะคือส่วนเนาะยาติตุก็แลปูได้ด้วยจ้ะหมดอติเผยตอกจ้ะอติเผยตอกได้คามาส่วนเลยเนาะအတေးရရှိပြီမယ်ပေါ့နော်ဖြောစက်မရှိရခါမှာဆိုင်မတော်တော့ကြတယ်ဆိုင်မတော်တော့ကတော့ခြေတွေမတန်တာတို့ဒီတစ်ခွက်ကို3000လေးတော့ကြတယ်အတေးရတော့ကြမလက်ဆိုင်နဲ့ဟုတ်ပါတယ်ဟုတ်ကဲ့ပြီးတော့ညဘက်တွေပါလေအရန်ပူလို့တောက်ချင်တဲ့ခါမှာဆိုင်တွေကပိတ်သွားပြီဆိုင်တွေပိတ်သွားပြီဟုတ်ကဲ့အားကြောင့်မလို့အိမ်မှာဆိုရင်ဒါလေးရှိနေတယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒါတော့အတေးဖြောတောက်ချင်တဲ့သူတွေအတွက်နောက်တစ်ခုကကြအေရှင်မတွေအတွက်အေရှင်မတွေအတွက်ကြာမှာငွေဦးသီးမှုန်နေချိန်မယ်ပစွန်ချောင်းမှုန်နေချိန်မယ်ဟောတိုက်ခန်းနေရသူဆိုပစွန်ချောင်းတွေထောင်းမှုမရအောင်အားအဆင်မပြေဘူးလေဟုတ်ကဲ့သူတို့အောက်ထပ်ကနေလလာအော်ရောနော်ဟုတ်ကဲ့ပစွန်ချောင်းတွေမြေပဲမှုန်နေထောင်းတဲ့ခါမှာဆိုရင်ထောင်းစရာမလိုပဲနဲ့ဒီထဲကိုထည့်ပြီးတော့ကြိတ်လိုက်အောင်ပါပဲ။အော်ဟုတ်ပြီပါ။ဟောအဲ့တော့သူ့မှာလည်းဓာသွားလေးရသွား၄လက်အဓာသွား၂လက်။၂လက်။ဒီကဆိုရင်အသားကစောက်ပုံနဲ့တယ်။တော်ပြီကြီးသွားတော့ခွက်ကအစ။ဟုတ်ကဲ့ပါ။အသားမှာဆိုရင်ဒီမှာဒီအသားကိုဒီဓာသား၂လက်နဲ့ပေါ့နော်ကြိတ်တာပဲဖြစ်ပါတယ်။ဓာသွားကြီးရတော့အကြီးကြီးပဲနော်။ဟုတ်ကဲ့ပါ။အဲ့တော့ကျွန်တော်တို့ကျွန်တော်မြင်ရပါလဲဆိုတော့ကျွန်တော်တို့တချို့အသားတွေရောစိတ်သားရောအမဲသားရောဝက်သားရောဒါဆိုလို့ရှိရင်တော်တော်လေးညံ့အောင်လုပ်ရတယ်ဗျာနော်။ပြောရမယ်ဖေးဖေးဆိုလည်းဘလောက်ပဲဟိုကပဲဝဲလာဝဲလာကဲအိမ်မှာဆိုရင်ပြန်ချောင်းလိုက်ရမှကျင်းတဲ့သူတွေရှိတယ်ဗျာဒီလိုမျိုးတွေအတွက်လည်းညီမတို့လည်းလည်းကူကူနဲ့ဒီကျိတ်ဆက်လေးနဲ့ကျိတ်လို့ရပါတယ်ဒီမှာပါဝင်တဲ့ဓာတ်သွားကလည်းတကယ်ကိုမှကြီးပါတယ်ပြီးတော့သူက stainless steel ပေါ့နော်အဲ့လိုကြောင့်ညီမတို့ရေရှည်အသုံးပြုတဲ့အခါမှာဆေးရဲ့အခါမှာပေါ့နော်အဲတန်ကြီးတက်သွားခြင်းလုံးဝမရှိအောင်ပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒါကြောင့်အသားကျိတ်တဲ့ဓာတ်သွားပေါ့နော်ပိုကြီးပါတယ်ဓာတ်ကြောင့်အသေးရကျိတ်တဲ့ဓာတ်သွားပါ၄လက်ပါဝင်ပါတယ်၄လက်နော်ဟုတ်ကဲ့သူလည်း stainless steel ပါအားကြောင့်မလို့အသုံးပြုတာကြတဲ့အခါမှာဓာတ်သွားတုံးတန်ကျစ်တဲ့ခြင်းလုံးဝမရှိသေးပါဘူး။ဟုတ်ပြီ။အဲ့တော့ကျွန်တော်ဘလောက်မာတဲ့အသေးတွေလဲကျွန်တော်ဖြော့ဖြော့။ဟုတ်ကဲ့ကျွန်တော်အလွယ်တကူညက်ပါလေကြာနော်။ဟုတ်ကဲ့။ဒီနေ့လည်းတော့ပန်းသီးလေးတင်ပြပါကြာ။ဟုတ်ပြီဗျာပန်းသီးလေး။ဟုတ်ဆိုပန်းသီးနဲ့မာတယ်နော်။ဟုတ်ကဲ့။ဟုတ်ကဲ့။ဆိုတော့ one strawberry တီးပါရပျော့တော့လေဒီမှာပန်းသီးလေးတင်ပြတာပါ။ကောင်းပါ။အဲ့တော့ကျွန်တော်ပန်းသီးမှာမဟုတ်ပါဘူး။ဒါသူချင်းမင်းနေကိုအသုံးပြုခြင်းနဲ့အသေးဘယ်သီးမဆိုကိုရဲ့အိမ်မှာလက်လက်ဆက်နဲ့တောက်သုံးခြင်းနဲ့ဆိုလို့ရှိရင်တော့ဝယ်ထားတင်နေကြာ။ဟုတ်ကဲ့ပါ။ဒါဆိုရင်မပန်းသီးလေးထည့်ပါနော်။ထည့်ပြီးတော့ဟိုကိုထည့်ကျင်နေရှိရေမထည့်ကျင်နေဆိုတော့နွားလို့လေးထည့်ကြရဲအာဟုတ်တယ်ဗျာစတော်ဘယ်ရီသီးဆိုနွားလို့လေးထဲမှာအာဒါပို့ပြလိုက်သွားတယ်ဟုတ်ကဲ့ပါမဆင်မခဏလေးပဲကိုအာကြည့်နေပြီးတယ်ပြီးသွားပြီလားဟုတ်ကဲ့ပါအချိန်က3မိနစ်မဆောင်ရပါဘူး10မိနစ်တောင်မှကြာအောင်ပါ30စက္ကန့်လောက်စက္ကန့်ပိုင်းလေးပဲနော်စက္ကန့်ပိုင်းလေးနဲ့အခုလိုမျိုးကျွန်တော်တကယ်ကိုချိန်ညက်သွားပါပြီဟုတ်ချိန်ညက်သွားပါပြီတူးနေပေါ့နော်ချိန်လိုက်ရဖြစ်ပါတယ်သူကโอเคဟုတ်ပြီဗျာ4စင်းထိပါဝင်ပါတယ်အဲ့တော့ကျွန်တော်တို့အိမ်မှာကျွန်တော်တို့ခုလိုညာသူဥဒုမျိုးပါเนาะကျွန်တော်တို့ခုလိုမျိုးအေးအေးလေးတွေကျွန်တော်တို့အသီးနှံလေးတွေဖြောတောက်ချင်တယ်ဆိုလို့ရှိရင်တော့တကယ်ကိုပဲအဆင်ပြေပါတယ်ဘာလို့လဲဆိုတော့ကျွန်တော်တစ်မျိုးဝင်လိုက်တာနဲ့သုံးမျိုးလုံးပုံရှိမှာဖြစ်ပါတယ်ဟုတ်ကဲ့အမေဗီဒီယိုဖိုင်လေးပြချင်ပါတယ်ဟုတ်ပြီအဲ့တော့ဗီဒီယိုဖိုင်လေးကိုလည်းလေ့လာပေးပါဦးဗျာဒီမှာဆိုရင်ညီမတို့ခရိုင်လိုမျိုးအသီးပဲဖြောလို့ရတာမဟုတ်ဘဲနဲ့အသီးရောပစွန်ချောင်းမုံငယ်ဥသီးမှုတ်ပြီးရောအသားပါချိန်လို့ရတဲ့အတွက်ကြောင့်မျိုး3 in 1ပေါ့နော်ဘလန်ဒါလေးကတကယ်ကိုမှအသုံးဝင်ပါတယ်တခြားတော့ပေါ့နော်အသီးကျိတ်တာပစွန်ချောက်ကျိတ်တာအသားကျိတ်တာတွေပေါ့နော်တခုချင်းနေလိုက်ဝယ်စရာမလိုဘဲနဲ့ဒီတခုရဲ့ရှိရုံနဲ့တကယ်ကိုမှအဆင်ပြေနဲ့အသုံးပြုရမှာဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဘတ်ဆောင်ကျိတ်လို့ရတဲ့အတွက်ကြောင့်မလို့အင်ရှင်မရဲ့အတွက်ငွေကုန်ကျိတ်ကြလဲတတာမယ်။လူပင်မန်းလဲတတာမှာဖြစ်ပါတယ်။ဟုတ်ဟုတ်ပြီနော်။ဒီမှာဆိုလို့ရှိရင်သူကမုတ်နှစ်မုတ်နှစ်တွေပါလုံးလုံးလို့ရသေးတယ်။ရမ်းလိုက်ပါလေ။ဟုတ်တူတူနေထောင်းမထောင်းကျင်တဲ့သူတွေဆိုရင်မှကျိတ်လိုက်ရုံပဲတူတူ။ဟုတ်တယ်။အဲ့နှစ်တွေပါတချို့ကြောင့်ကျိုက်ရည်နော်။ဟုတ်ကဲ့ပါ။ဘာလို့လဲဆိုရင်အဆင်ပြေတယ်။အာဒါဆိုလို့ရှိရင်ကျွန်တော်ပုံမှန်ပြထားသလိုပဲလက်ဆက်တဲ့အသီးနဲ့ကိုယ့်ကိုအိမ်မှာဖြောတောက်လို့ရတယ်ဗျ။ဟုတ်ပြီလားကဲဟုတ်ပြီလားအဲ့တော့ဒါဆိုလို့ရှိရင်ကျွန်တော်စတော်ဘယ်နဲ့နှုတ်လေးနဲ့ဟုတ်ကဲ့ပါတခါရဲ့နှုတ်ပါထည့်ပြီးတော့ကြိတ်လို့ရပါတယ်ရမ်းလိုက်တယ်ဗျာနော်ဟုတ်ကဲ့ဈေးနှုန်းကလည်း2,300ကျပ်တဲ့ပုံတကယ်ကမှအဆင်ပြေပါရဲ့ဟုတ်ကဲ့ 3 in 1 blender လေးရဲ့ဈေးနှုန်းက2,300ကျပ်တဲ့ဖြစ်ပါတယ်သူတော့အမောင်ပထမဆုံးဝယ်ယူသူအယောက်15ယောက်ပဲရမှာ။ဟာသူလည်း15ယောက်ပဲရ။ဟုတ်ကဲ့ပါ။ပထမဆုံးဝယ်သူ15ယောက်က2,300နဲ့ရရှိမှာဖြစ်ပြီးတော့15ယောက်ကျော်မယ်ဆိုရင်မူရင်းရောင်းနဲ့ဈေး2,900ကျန်တဲ့ရောင်းချမှာဖြစ်ပါတယ်။အရန်တန်နေပြန်နော်။ကျွန်တော်တို့ဒါတစ်မျိုးဝယ်လိုက်တာနဲ့3မျိုးလုံးရရဆိုတော့ကျွန်တော်ထပ်ပြီးတော့ရှာစရာမလိုတော့ပါဘူး။အဲ့တော့အမြန်ဆုံးအားပေးစီတင်ပါတယ်ဗျ။